အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေအပြောင်းရွှေ့ဈေးကွက်တွေအပြောင်းရွှေ့ဈေးကွက်တွေမှာလှုပ်ရှားမှုတွေအများကြီးရှိနေတဲ့အချိန်မှာကျွန်တော်တို့စိတ်ဝင်စားစရာအနေနဲ့အခုလက်ရှိမှာကြည့်တဲ့အခါမှာ Ole Gunnar Solskjaer ရဲ့ Manchester United ပေါ့ Manchester United ကမျှော်လင့်ထားသလိုမျိုးဒီနေ့ရာသီမှာစူဖလားဘလောက်ပိုဆွဲရမယ်ဘလောက်တိုင်းတာထိ challenge လုပ်ရမလဲ Premier League မှာဘလို့အခြေအနေမျိုးထိ Title Challenger အဖြစ်ဆက်ရှိရမလဲ Champion စူဖလားကိုဘလောက်ထိရရမလဲဆိုတဲ့အချက်တွေဟိုတနေ့ကဒါ Manchester United ရဲ့ကန်နဝင်းကစားမကြီး Ryan Giggs ပေါ့ Ryan Giggs ဆိုတာကအားလုံးလည်းသိတယ်ကစားမဘွားမှာလည်းဂလန်ခဆန်လုပ်တယ်တကယ့်ကိုအသင်းပေါ်ပေးဆက်တဲ့အသင်းကောင်းဆောင်ဒါလက်ရှိဖန်တစ်လို့ခေါ်တဲ့ဘောလုံးပွဲသုံးသက်သူဖြစ်လုပ်နေတဲ့အချိန်မှာလေသူဟာတကယ့်လူကွာစားကြီးဒါ United ပြည်သက်တွေကကြည်နူးနေကြတယ် Leeds ကိုခိုးပြတ်နိုင်တဲ့အချိန်အရန်ကိုပျော်ရွှင်နေကြတဲ့အချိန်မှာ Ranking ကဘာပြောလဲကျွန်တော် United အသင်းကိုအရန်စိုးရိမ်နေရတယ်အဓိကသူပြောတာကစိုးရိမ်ရတယ်အဓိကဘာဖြစ်လဲဆိုတော့ Manchester United ရဲ့ကွင်းလယ်မှာ Champion စူဖလားကိုချိန်ချောက်နိုင်တဲ့ခြေစွမ်းမျိုးမရှိဘူးအဲ့ဒီကွင်းလယ်က United ကိုတရားစီလုံးမှာဒုက္ခပေးမဲ့ကွင်းလယ်လို့ပြောထားတယ်သူအဓိကပြောချင်တာက Fred ရဲ့ Tomine ရဲ့ Marty ရဲ့ဒီကစားမကွင်းလယ်တွေပိုင်ဆိုင်ထားတဲ့ United ရဲ့ကွင်းလယ်ဟာပြိုင်ဘက်အသင်းတွေနဲ့ရှိရင်အရန်အားနေတယ်လို့သူကဝေဖန်ထောက်ပြလိုက်တယ်ခေါ်ယူထားတဲ့ကစားမတွေကကောင်းမွန်တဲ့ခေါ်ယူမှုဖြစ်ပေမဲ့အဲ့ဒီနေရာဟာ Manchester United တို့သူအရန်ကိုစိုးရင်ရတဲ့နေရာဖြစ်ပြီးတော့ Champion စူဖလားရဖို့အတွက်သူတို့ပေါ်ကိုကျွန်တော်တန်တရားတွေအများကြီးရှိသေးတယ်လို့သူက Ranking ကသူ့အသင်းကိုပြောထားတယ်အဲ့ဒီအချိန်မှာ Solskjaer ကတော့ဗာပြောလဲဆိုတော့ Manchester United ကသူတို့အသင်းလက်ရှိ transfer ရဲ့သွားနေတဲ့ plan တွေ transfer မှာသုံးနေတဲ့နီးဗျူဟာတွေအားလုံးကိုကြည်နှက်တဲ့ဒီနေရာမှာ Rafael Varane လို့ world class ရှိတဲ့နောက်ခံလူ Jadon Sancho လို့ကစားမကိုသူတို့ရလိုက်တဲ့အတွက်သူတို့အသင်းကတော်တော်လေးကိုကြည်နှက်စရာကောင်းတယ်လို့ဆိုထားတယ်တစ်ဖက်ပါလေ United ဘက်ကရှီယူဇက်ကစားမတွေကိုရောင်းထုတ်ထားတဲ့ထိမ့်သိမ့်ဖို့ကိုပဲလုပ်နေတယ်အထူးဖြင့် Anthony Martial ကို Inter Milan ကတန်း90လောက်နဲ့သတင်းတွေထွက်လာတဲ့အချိန် United ကလုံးဝရောင်းချမှာမဟုတ်ဘူးလို့ကြေညာလိုက်တယ်တစ်ဖက်မှာလေ Manchester United အနေနဲ့ရောင်းမဲ့ကစားမတွေမှာသူတို့ရောင်းချင်တဲ့ကစားမတွေရှိတယ်ဒီကိုဓာတ်လို့ကိုသူတို့ရောင်းချင်တယ်တကယ်လို့ Kieran Trippier ကိုလက်ရှိမှာတော့ Manchester United ကကျူးပန်းခဲ့ပေမဲ့လေ Atletico Madrid ကဘယ်ဈေးနဲ့မှလုံးဝမရောင်းနိုင်ဘူးလို့ကြေညာလိုက်တဲ့အတွက်ကြောင့် Trippier မရတော့ဘူးဆိုတော့ဒီကိုဓာတ်လို့ကိုသူဆက်ထိန်ထားဖို့ရှိပေမဲ့ Andre Pereira တို့ Jesse Lingard တို့တစ်ဖက်က Phil Jones အပါဝင်ကစားမအချို့ကိုသူတို့ဘက်ကရှင်းထုတ်ချင်တယ်ဒီကြားထဲမှာလူငယ်ကစားမလေး Ahmed Diallo ကိုလည်းအငှားချဖို့ Crystal Palace တို့အပါဝင် Barca တို့လိုအသင်းတွေကလည်းသတင်းတက်နေတယ်ဆိုတော့ United ဘက်ကနွေရာသီအပြောင်းရွှေ့ဈေးကွက်ကိုသူတို့စနစ်တကျတိစောက်ထားပေမဲ့နောက်ဆုံးတက်လာတဲ့သတင်းက Cristiano Ronaldo ပေါ့ Daily Mirror သတင်းစာမှာဖော်ပြထားတာ Manchester United ဟာ Cristiano Ronaldo ကိုခေါ်နိုင်မဲ့အခွင့်အရေးရှိတယ်ဒါပေမဲ့အခွင့်အရေးက slim chance ပေါ့ဗျာအသေးသေးလေးပဲရှိတယ်အဲ့တသေးလေးတောင်မှ United ဘက်ကဖို့ပါရဲ့ contract situation နဲ့ဖို့ပါရဲ့အနာဂတ်ကိုယတိပြတ်ဆုံးဖြတ်နိုင်တဲ့ဆုံးဖြတ်ချက်တစ်ခုလုပ်ပြီးမှဒါ Ronaldo ကိုခေါ်ခွင့်ရမယ် Ronaldo ဟာပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာ Manchester City ကိုပြောင်းမယ်တို့ Paris Saint-Germain ကိုပြောင်းမယ်တို့နောက် Carlo Ancelotti ကပြန်ခေါ်မယ်တို့သတင်းတွေတက်လာတဲ့အချိန် Jorge Mendes ကသူ့ကစားမကိုအသင်းပြောင်းဖို့လုပ်လာတယ်ဒီနေရာမှာ Man City အသင်းထက်တခြားအသင်းတွေကိုပိုဖြစ်နိုင်ခြေရှိတဲ့အချိန် Juventus ကမရောင်းဘူးဒါပေမဲ့လည်း Mera ရဲ့အဆိုအရ United သာဖို့ပါကို Juventus ကိုသူတို့ဘက်ကစာချုပ်တစ်နှစ်ကျန်တော့ပေးလိုက်ပြီးတော့ Ronaldo ကိုဒဲ့လဲလိုက်မယ်ဆိုရင် Manchester United အတွက်ပိုဖြစ်နိုင်ခြေရှိတယ်လို့သူတို့ဘက်ကသုံးသပ်ထားတယ်အဲ့ဒီအချိန်မှာ Manchester United ကအပြောင်းရွှေ့ဈေးကွက်တွေကိုသူတို့ဘက်က Sancho ရော Varane ရောရထားတော့သူတို့ဘက်ကနည်းနည်းလေးငြိမ်သွားပြီဒီနေရာမှာ Manchester United ဘက်ကအခုလောဆယ်မှာအသင်းကောင်းဆောင် Harry Maguire ကိုကလပ်အသင်းကနွေရာသီထဲမှာခေါ်ယူခဲ့တဲ့ကစားမတွေရဲ့ခေါ်ယူမှုဟာတကယ်ကိုအားရကျေနပ်စရာပါအထူးဖြင့် Rafael Varane လိုနောက်ခံလူမျိုးနဲ့တွဲကစားမှသူမစောင့်နိုင်တော့ဘူးလို့ဆိုထားတယ်ဆိုရှာအနေနဲ့အခုလောလောဆယ်မှာဖို့ပါရဲ့စာချုပ်တစ်တွဲပြည်သက်တွေရဲ့အားကိုသူလိုချင်တယ်ဟိုတနေ့က Old Trafford မှာ Leeds ကိုဂိုးပြတ်နိုင်တဲ့ပွဲမှာဖို့ပါတယောက်တည်း၄ဂိုးဖန်တီးလိုက်တယ်ဆိုတော့အဲ့ဖို့ပါကိုပြည်သက်တွေအားပေးမှုဟာ Manchester United မှာဖို့ပါဆက်ရှိဖို့စာချုပ်တက်တန်းတိုးဖို့အတွက်လုံလောက်တဲ့ခြေနေမျိုးရှိတယ်လို့သူယူဆထားတယ်ဒီနေရာမှာဖို့ပါဘက်ကစဉ်းစားထားတာက United ကသူစာချုပ်တက်တန်းကုန်ဆုံးနဲ့ထိစပ်နေမယ်စာချုပ်တက်တန်းကုံဆုံးမှသာသူစိတ်ကြိုက်ဖြစ်နိုင်မဲ့ကလပ်သူ့ဘော်ကိုတေချာကောင်းကောင်းမွန်ကန်လတ်မဲ့မျိုးမမဲ့ရနိုင်မဲ့ကလပ်တွေကိုသူပြောင်းမယ်အဲ့လိုမျိုးလဲဖို့ပါကို Paris Saint-Germain ကတရားဝင်ကန်လတ်ထားတာတခုရှိတယ်အဲ့ဒါကဖို့ပါအနေနဲ့ Manchester United မှာဒီနေ့နွေရာသီမှာဆက်နေပြီးတော့စာချုပ်တက်တန်းကုံဆုံးအောင်လုပ်မယ်ဆိုရင်မင်းအနေနဲ့လာမဲ့ရာသီမှာ PSG ကိုတေချာပေါက်ရောက်ခွင့်ရမယ်ပြောင်းရွှေ့ကြီးမပေးရရင်တော့ငါတို့လက်မှတ်ထိုးကြီးအများကြီးပေးမယ်လောက်ခလာစာကိုပေါင်9သိန်း1000ကနေ6သိန်းထိပေးမယ်အဲ့6သိန်းဆိုတာကလီယိုမက်ဆီပြီးရင်နေမာနဲ့တန်းနဲ့ရမယ်လာစာမျိုးပေးမှာ
ဆိုတော့အလောက်ထိကိုဖော့ပါကိုကန်လန်ထားတယ်အဲ့အချိန်မှာ Real Madrid ကလည်းနွေရာသီမှာဖော့ပါရဲ့အခြေအနေကိုစောင့်ပြီးတော့အလွတ်ပြောင်းရွှေ့ခြင်းနဲ့ယူနိုင်မဲ့အခြေအနေမျိုးကိုရှိတယ်ဒီနေရာမှာ Social ကအသင်းတာဝန်ရှိသူတွေကို request လုပ်ထားတာကနံပါတ်1ကျွန်တော်အသင်းကအရေးပါတဲ့ကစားမတွေကိုတက်တန်းတိုးပေးပါဆိုတော့သူပြောလိုက်တာကအသင်းကောင်းဆောင် Harry Maguire ရှိမယ် Bruno Fernandes ရှိမယ် Marcus Rashford နဲ့ Luke Shaw တို့ကိုတက်တန်းတိုးပေးပါဖော့ပါကိုလည်းတကယ်လို့အခွင့်အရေးရသေးရင်ဖော့ပါကိုပါတက်တန်းတိုးပါဆိုတော့သူက Maguire ကိုတက်တန်းတိုးခိုင်းတယ် Luke Shaw ကိုတက်တန်းတိုးခိုင်းတယ် Bruno Fernandes ကိုတက်တန်းတိုးခိုင်းတယ် Marcus Rashford ကိုတက်တန်းတိုးခိုင်းတယ်သူ၄ယောက်ကိုသူ mention လုပ်ထားတယ်ဆိုတော့အဲ့ကစားမတွေဟာ United ရဲ့အရေးပါတဲ့ကစားမဖြစ်တော့ Social ဘက်ကတောင်းဆိုထားတယ်ဒါပေမဲ့လည်းခက်တာက Social အနေနဲ့ Manchester United အသင်းဘက်ကတောင်းဆိုမှုတွေကိုသူ့ဘက်ကပြန်လည်ဖြည့်တီးဖို့အဓိကက United အတွက် Social ကလုပ်ပေးတာကသူတို့အနေနဲ့စူဖလားတွေနဲ့အဆုံးသတ်ခြင်းတယ်ဒါကြောင့်လဲ3နှစ်သက်တမ်းတိုးစာချုပ်ချုပ်ထားတဲ့ခါမှာ Manchester United အနေနဲ့ Ole Gunnar Solskjaer ကို Champion စူဖလားတစ်ခုခု deliver လုပ်ပေးရမယ်ဆိုတဲ့ promise ကိုသူတောင်းထားတယ် Solskjaer ဘက်ကဒီနေ့ရာသီကအကောင်းဆုံးချန်ရှိတယ်ဒီနေရာမှာတဆန်းရဲ့အဆိုအရ United ကနောက်ထပ်ဆယ်ကျော်သက်ကစားမလေးတယောက်ဖြစ်တဲ့ Papi Matasa ဆိုတဲ့ကစားတယောက်ရှိတယ်အဲ့ကစားမလေးတယောက်ကိုလည်းလိုချင်တယ်လက်ရှိနေထားရ United ဘက်ကအရန်ကြီးတော့မဟုတ်ဘူးလာမယ့်ရာသီအတွက်လည်း United ကပြင်ဆင်ထားတာတခုရှိတယ်အဲ့ဒါကဘာလဲဆိုတော့တကယ်လို့များဖော့ပါထွက်သွားခဲ့ရင်ဆိုပြီးတော့သူတို့ကကြိုးပြင်ဆင်ထားတဲ့တခုရှိတယ်ဖော့ပါကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာသွားရင်အလွတ်ပြောင်းရွှေ့ခြင်းနဲ့သူ့လောက်နီး quality ကောင်းမဲ့ကစားမျိုးတယောက်ကိုသူတို့ပြန်ရဖို့ရှိတယ်အဲ့ဒါက Leon Goretzkaကို Bayern Munich ကစာချုပ်တက်တန်းတိုးနေတယ်စာချုပ်ကလည်းတစ်နှစ်ပဲကျန်တော့တယ်ဒါပေမဲ့အဲ့စာချုပ်တက်တန်းတိုးလို့မရတဲ့သူ့ကိုလာမယ့်ရာသီမှာ United ကအလွတ်ပြောင်းရွှေ့ခြင်းနဲ့လက်ဦးခေါ်ယူနိုင်ဖို့ January မှာလှုပ်ရှားမယ်ဆိုတဲ့သတင်းတွေတွက်နေတယ်။ Bayern ကတော့ Joshua Kimmich ကိုလည်းတက်တန်းတိုးရမယ်။ Leon Goretzka ကိုလည်းတိုးရမှာဖြစ်တဲ့ကြောင့်ကစားမ2ယောက်လုံးကိုတိုးနိုင်ဖို့သူတို့ဘက်ကခက်ခဲလုပ်နေတဲ့အချိန် Bayern ကွင်းလယ်လူကို United ကဖော့ပါနေရာမှာ replacement လုပ်နိုင်ဖို့ target ထားတယ်။အခုလောလောဆယ် United အသင်းကိုကြည့်လိုက်ဗျာ။ဘယ်နေရာမှာ Jesse Lingard ကစားမှာလဲသူ့အတွက်ကစားစရာနေရာမရှိဘူး။ Sancho ကို10မှာထားကစားလို့ရသူ Bruno Fernandes လည်း10မှာကစားတယ်။တောင်မန်နေမှာလည်းအပြည့်တိုက်စစ်မှုလည်းရှိတယ်။ဆိုတော့ Lingard အနေနဲ့ Manchester United မှာလုံးဝကိုနေရာမရနိုင်တဲ့အခြေအနေမှာ Watson အသင်းကိုသတင်းပြန်ထွက်လေ Daily Express မှာဖော်ပြချက်ရ Watson က Lingard ကိုလိုချင်တယ်။ပေါင်25သန်းနဲ့တန်း30ကိုမပေးနိုင်တဲ့အချက်ကြောင့်သူတို့ဆက်ဆွေးနွေးဖို့ခက်တယ်။ဒါပေမဲ့လည်း Manchester United က okay ဒါဆိုရင် Watson ကိုတန်း20လောက်နဲ့ငါတို့ရောင်းထုတ်မယ်ဆိုတဲ့အခြေအနေမျိုးရှိလာတော့ Watson ဘက်ကတန်း20လောက်ဆိုရင် Jesse Lingard ကိုခေါ်ခြင်းနဲ့ Lingard ကိုတိုင်ကလည်းသူ့အနေနဲ့ Watson ဘက်ကတရားဝင်ကမ်းလှမ်းလာခဲ့ရင်တော့သူက Watson ကိုပြောင်းချင်တယ် Social အသင်းမှာဆက်နေဖို့သူဆုံးဖြတ်ထားတယ်ဒါပေမဲ့လည်းသူ့အနေနဲ့ပွဲကစားခွင့်ဘယ်လိုရမှာ Champions League ကြတော့လေပွဲကြီးဖြစ်တဲ့ကြောင့်ပါဖို့ခက်လို့ဖလားပြိုင်ပွဲတွေလောက်ပဲပါရမယ်ဆိုတော့ဒီနေရာမှာ Manchester United ကဒါသူ့ကိုရှင်းထုတ်ဖို့လုပ်တဲ့အခါမှာ Jesse Lingard ကလည်း Manchester United ကနေထွက်သွားနိုင်တယ်တကယ်လို့ထွက်မယ်ဆိုရင် Jesse Lingard ကပေါင်30ပတ်ဝန်းကျင်လောက်နဲ့ထွက်သွားနိုင်တယ်ဒါ Andre Pereira ရဲ့အပြောင်းရွှေ့လေထွက်သွားနိုင်တယ်လို့တစ်ဖက်ကနောက်ခံလူ Phil Jones ကိုသူတို့ထုတ်ဖို့ရှိလို့နောက်တစ်ခုကလည်း Maguire Lindelof နဲ့ Rafael Varane ကြောင့် Eric Bailly ရဲ့အခြေအနေလည်းရှိတယ် Ahmed Diallo ကိုလည်းသူတို့ဘက်ကထုတ်နေတာဖြစ်တဲ့ကြောင့် Manchester United ကတော်တော်လေးကိုစပြီးတော့တေချာပြင်ဆင်နေတယ်ဆိုတော့ Social ဘက်ကအခုလောလောဆယ် club team ကိုတောင်းဆိုထားတာကနံပါတ်1ထိပ်တန်းဆင်းရှိတဲ့ကစားမတွေကိုတက်တန်းထိုးပါနံပါတ်1ဖော့ပါရဲ့ contract ကို Premier League ပွဲစဉ်တွေလုပ်နေတဲ့အချိန်မှာပဲသူတို့ရအောင်တိုးနိုင်လိမ့်မယ်လို့သူတို့မျှော်လင့်ထားတယ်ဖော့ပါကအသင်းပြောင်းနိုင်ခွင့်လောက်ခလာစာများတဲ့အခြေအနေမျိုးနဲ့ပြောင်းနိုင်ခွင့်ကိုလိုနေတယ် United က4သိန်းထိကမ်းလှမ်းထားတာကိုဖော့ပါကညင်းထားတယ်တစ်ဖက်မှာဖော့ပါရဲ့ plan B ဖြစ်သူတို့အစားထိုးမဲ့သူကိုကြည်ထားသလိုနွေရာသီမှာဟာလန်ဟာလည်းသူတို့ရဲ့ target မူဖြစ်လာနိုင်တယ်ဆိုတဲ့သတင်းတွေလည်းရှိတယ်ဆိုတော့ဟာလန်ကို Anthony Martial နဲ့ Alight Bay ကမ်းလှမ်းထားတို့တခြားကမ်းလှမ်းတာတို့နဲ့လည်းလုံကောင်းလုံနိုင်တယ်ဆိုတော့ United ရဲ့အပြောင်းရွှေ့ဟာအခုလောလောဆယ်ခေါ်သွားတာကပြီးတော့လောက်ဖြစ်သွားပြီထပ်ဝယ်ဖို့ဆိုတာမသေးကြတော့ဘူးအဲ့အတွက်ကြောင့်သူတို့ဘက်ကဒီသင်းနဲ့ပဲဆက်သွားပြီးတော့မှလာမဲ့နွေရာသီအတွက်ကြိုပြီးတော့ Leon Goretzka တို့သူတို့ခေါ်ခြင်းတဲ့ Haaland တို့ကစားမမျိုးတွေဖော့ပါကိုစာချုပ်မချုပ်နိုင်ခဲ့ရင်ဒီနေရာမှာဘာတွေပြင်ရမယ်ဆိုတဲ့အကြောင်းအရာတွေကိုသူတို့ဘက်ကပြင်ဆင်ထားတယ် Social အနေနဲ့ Manchester United ဘက်ကသွားနေတဲ့ plan တွေနဲ့ United အသင်းရဲ့လှုပ်ဆောင်မှုတွေကိုပြည်သက်တွေနဲ့ဘယ်လိုမြင်ကြလဲလက်ရှိအသင်းကရောဘေကစားမှာထပ်လို့သေးလဲဈေးကွက်မပိတ်ခင်ကိုတိုင်းဈေးကွက်မပိတ်သေးဘူးဆိုရင်ကိုတိုင်းဝယ်ခွင့်ရမယ်ဆိုရင်ဘေကစားမမျိုးကိုထပ်ဝယ်ခြင်းလေ Manchester United ပြည်သက်တွေဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမဝင်ရအောင်မှတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်